NLD အနေနဲ့လက်တော်နယ်အစိုးရအသစ်ဖွဲ့စည်းတဲ့အခါမှာတိုင်းရင်းသားပါတီတွေရဲ့ကိုယ်စားလှယ်တွေပါဝင်ဖွဲ့စည်းပေးဖို့နဲ့ NLD ရဲ့တိုင်းရင်းသားတွေအပေါ်မှာထားရှိတဲ့သဘောထားနဲ့ပတ်သက်လို့ပြုံမြင့်လင်းလင်းချပြပေးဖို့တင်ပြဆွေးနွေးခဲ့တယ်လို့တအန်းပလောင်အမျိုးသားပါတီ TNP ကပြောပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်အဖွဲ့နဲ့တအန်းပလောင်အမျိုးသားပါတီခေါင်းဆောင်တွေဇန်နဝါရီလ17ရက်နေ့ညနေပိုင်းကရှမ်းပြည်နယ်တောင်ကြီးမြို့မှာရှိတဲ့ NLD ရုံးမှာတွေ့ဆုံခဲ့တာပါ။ ပြ S <S <ess> ာဇ <S ess> ုအစက်မသ <S ess> ော၎င်းဒီပြင်းလည်းအစက်မသော၎င်းအစိုးရဖွဲ့စည်းနေရမှာတိုင်းရင်းသားတွေပဝင်အောင်လဲထဲ့သွင်းစင်းစားပေးဖို့ဆွေးနွေးခဲ့တယ်လို့ပြောပါရတယ်။ပြည်ရင်းငိမ့်ချရေးဆောင်ရွက်ပေးဖို့နဲ့ပြည်ရင်းဒုက္ခတွေတွေနေရပြန်နိုင်ရေးအ мян ဆုံးအကောင့်ထယ်ဖို့ဆောင်ရွက်ပေးဖို့ကိုလဲတင်ပြတောင်းဆိုခဲ့တယ်လို့မိုင်းအုံးခိုင်ကပြောပါရတယ်။ဒါအပြင်တိုင်းရင်းသားရေးရာဝန်ကြီးတွေကိုလဲပုံမိုးတိုးမြှင့်ပေးဖို့လဲတင်ပြခဲ့တယ်လို့ဆိုပါရတယ်။ NLD ကိုယ်စားလှယ်အဖွဲ့ကတော့အပြန်အလှန်ဆွေးနွေးတာမှရှိခဲ့ပဲတိုင်းရင်းသားပါတီဘက်ကတင်ပြတဲ့အချက်တွေကိုဗဟိုကပြန်တင်ပြရမှာဖြစ်တယ်လို့ပါတီကိုယ်စားလှယ်တွေကပြောပါတယ်ရှင်။